ပါစေ။ကဘာမြေငင်းကြပါစေ။အထူးသဖြင့်တော့စကိုင်းတိုင်းဒေသကြီးမှာကျောင်းတွင်းနေရတဲ့ဂိုင်းသူတိုင်းသားတွေရဲ့ဘဝတွေအများကြီးငင်းကြပါစေကြောင်းအမ်ဘီစီကျောင်းတိုင်းကစုတော်မြေတာဘုရားရှင်နဲ့ရေးကြရေးဖို့ပြမှုတော်များစတင်တွင်းနေပါပြီ။